အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်သဘောကောင်းလဲဆိုပေမဲ့ကိုကို I don't know session on လို့ရင်တော့တိခန့်တတ်သူမဟုတ်ဘူးလို့ဆိုလာတဲ့ရွှေပိုးအိမ်ရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်မင်းနာဝိုင်းဝိုင်းလေးနဲ့အရန်ချစ်စရာကောင်းတဲ့မင်းသမီးလေးရွှေပိုးအိမ်ကတော့ဗီဒီယိုစကားတော်တော်များများမှာကောင်းဆောင်မင်းသမီးတွေနဲ့အပြိုင်တယုတ်ဆောင်နိုင်တဲ့သူတယောက်လည်းဖြစ်ပါတယ်ရွှေပိုးအိမ်ကလက်ရှိအချိန်ထိလည်းအမှုပညာအလုပ်တွေများစွာလုပ်ကိုင်နေပြီးပရိသတ်တွေနဲ့အမြဲတမ်းထိတွေ့ဆက်ဆံနေသူတယောက်ဆိုလည်းမမဘူးပေါ့ခင်ဗျာရွှေပိုးအိမ်ရဲ့အားသာချက်တစ်ခုကတော့အမြဲတမ်းပြုံးနေတတ်ပြီးချစ်စရာကောင်းသောနေတတ်တာကြောင့်ပရိသတ်တွေကပိုးလို့တော့ချစ်ကြတာပေါ့နော်။အမြဲတမ်းပြုံးရွှေနေတတ်ပြီးချစ်စရာကောင်းစွာနေတတ်တဲ့ရွှေပိုးဟင်ဟာဒီကနေ့မှာတော့သူ့မရဲ့စိတ်နေစိတ်ထားနဲ့ပတ်သက်ပြီးပြောပြလာခဲ့ပါတယ်။ရွှေပိုးအိမ်ကကျမသဘောကောင်းတယ်ဆိုတာကျမစိတ်မဆိုးတဲ့အချိန်တွေမျိုးပဲအာယုံတွေလာနောက်ရင်တော့မိမမင်းအားကောင်းဖြစ်ဖြစ်ငါကထားဝုံးမှာပဲဆိုပြီးအပွင့်လင်းဆုံးပြောလာခဲ့တာပဲဖြစ်ပါတယ်။ရွှေပိုးအိမ်ကလူတိုင်းပေါ်အကောင်းဆုံးဆက်ဆံသူတယောက်ဖြစ်ပေမဲ့သူမကိုအာယုံနောက်ဆေရှင်အောင်လို့ရင်တော့ဘသူအပေါ်ကိုမှတီးခန့်နေမှာမဟုတ်ဘူးလို့ပြောပြလာတာပဲဖြစ်ပါတယ်ခင်ဗျာ။